ကျမချွေးချင်တာတော့ကျမရဲ့ဘုန်းနှံတော်ရှင်ဆရာတေကြီးတဲ့တေးတဲ့ချင်းမောင်မြောက်များစွာတွေကရွှေပြီဆိုဆိုတေးလေးတွေကိုအကံပေးကျမရရှင်အားလုံးအနည်းခတ်သိမ်းဘိခတ်သိမ်းရခတ်သိမ်းကင်းညင်ကြပါစေကိုပြီဆိုဆိုတေးတွေကိုနားစမရှင်ကျေးဇူးတင်ပါတယ် Thank you.
conditions are up in the day, if it's a bad day. MNTV, 10 and 9 and up in the day, if it's a bad day. Shit.